Omono Maniya Ronga Laha Zada Besi Yau Vahri, no? Laha Zada Besi Dekhaulau Jibiga Sobya Lamao Laha Zada Besi Yodi Inya minyang dahaja dapesi na pesio sadaro mahabuddha inya minyang dahaja dapesi na pesio ukandikni nama rubang inya minyang dahaja dapesi na pesio sida sida tika dama sida namo dana Mahabuddha Ubada Rubanam Nahadada Besiena Besio Rubino Dhamma Arubinam Dhammanam Kengsi Kale Nahadada Besiena Besio Kengsi Kale Nahadada Besiena Besio Elima dahada bisiga neswapia ngaweja horabo sadaro kana arubino inya minyang dahada bisina bisio dahadeweja kana nakana liba wirene kana dinya kana dinkare kana winyane kana Virena dinya dinkara vinyin Virene khana sura virena sida deibo Dinya khana sura dinya sida deib Dinkare khana sura garo virena dinya naku no Jane sida deib ngase Erago bakoro dinkare khana Jane sigaro vinyane khana Nankana liva lukoi. Eri nankana liva ga achinyin a. Yava ga bisi soyen. Doma ga bisi obang. Doma ga bisi soyen. Yava ga bisi obang. Napa ga bisi soyen. Napa ga bisi obang. Eru jizu judago inya nyinyang lukoi. Achinyin a. Hagra. Era dagan nantiya sikshiriti tiyari Jesu piyubong taha sura adurakwa zahata chete Pyainum chepiro Jesu piyubong, no? Bira sadaro mahabuddha Inya minyang taha zahata besyena besyo Daga miyeye le mitaji leva Haura Patawi abo tizo wayo Nagu tanji liwa nukho No? Eri tanji liwa gale achinye a Mieye le mi Tanji liwa shire ane Miego besi yulai lo shien Yero lero miro Toma ga besi obang Toma go besi yulai lo shien Dawa ga besi obang Nabagu jesi yulai yen? Edalu jesu yulagu inyam yinyam, inyam yinyam ta, achinye a, haura. Di dunia wajaga yuk, mahabo yogi liwa jesu yubo, nabdadiya wajaga okande kene, bali atamera ausre atamera siu, A, A, I, I, U, U, E, O, Shita. Biroma, E nang me tanyo siyen, E, O nang tanyo siyen, O, Haura, E, O, Se dan me siyen pari, Aok suri a dan me siyu, Era jau, O kan de kene lo biru paya. Belu paya lo? E, O kan de kene, Okan de kene sura, okan pi sura, pradari nere khana, khani garo khana po, no? Khana, da khana,
လက္ခဏာဆိုတာရက်ဆက်ကံတော့လေးပေါ့ပရိဒရီနေတဲ့တခဏလောက်မှာနာမရူပံနာနေယုတ်တိပရိဒရီစိတ်စီရတိကနံဟရိယဝတ္ထုလေးကယုတ်နာမဆိုတာနန္တရားနန္တရားဆိုတာဘယ်လိုပြောတာလို့ပฏิတန်ဒီနေတဲ့စိတ်စီတဲ့တိတ်ကိုနံဒီပြင်စိတ်စီတဲ့တိတ်ဒီဆိုလို့ကမဟုတ်ဘူးเนาะပฏิတန်ဒီနေတဲ့ခဏမှာပฏิတန်ဒီနေတဲ့စိတ်စီတဲ့တိတ်နန္တရားနဲ့ယုတ်ကဘယ်လိုလို့ဟရိယဝတ္ထုအဲ့ဒီဟရိယဝတ္ထုလေးဟာဘိုင်းလူဖြစ်တယ်တဲ့အချင်းချင်းအောင်ပฏิတန်ဒီစိတ်ကလေးကပစ္စည်းယူလိုက်ရင်ဟရိယဝတ္ထုကပစ္စယုတ်ပံဟုတ်ကဲ့ဟရိယဝတ္ထုကပစ္စည်းယူလိုက်ရင်ပฏิတန်ဒီစိတ်ကပစ္စယုတ်ပံအဲ့ဒါလို့ကျေးဇူးပြုတာကိုအညာမြင်ညာအဲ့တော့အညာမြင်ညာပါတာ၃ဝက်ကြပေါ့နော်ပထမဝက်ကြကနာခန္ဓာ၄ပါးဒုတိယဝက်ကြကမဟာဘုံကြီး၄ပါးတတိယဝေကြကပရိဒရိစိတ်စီတဲ့တိနဲ့ဟရိယဝတ္ထုယုတ်တရားเนาะအေးသုံးဝေကြပြီးပါနောက်စတုထဝေကြကြတော့စိတ်တစိတ္တိကာဓမ္မစိတ်စီတဲ့တရားတို့ဒီစိတ်သမုဋ္ဌာဏံရူပနံစိတ်ကြောင့်ဖြစ်ပေါ်လာတဲ့ယုတ်တရားတို့အာဟာသာတာပစ္စည်းနာပစ္စယောအတုတဝဖြစ်တဲ့အာသာတာတတ္တိဖြင့်ကျေစုပြုရဲ့စိတ်စီတိတ်တရားတွေဥပမာအဖြင့်ဘုံဘုံကုတရားဟောနေတယ်ဘုံဘုံတဏ္ဏမဲ့ရှိတဲ့မဟာကုလစိတ်စီတိတ်ကပစ္စည်းပေါ်လာတဲ့အတန်ဒီကဘာလို့ပစ္စယုတ်ပံအေးကုဘုံဘုံတဏ္ဏနဲ့ဖြစ်နေတဲ့မဟာကုသိုလ်စိတ်စေတသိက်တို့ကပစ္စည်းတရားပြီးတော့စိတ်ရသယုတ်ဒီအတန်ဒီကပစ္စယုတ်ပံတရားယုတ်တရားအနန္တရားယုတ်တရားဘုံဘုံတဏ္ဏနဲ့ဖြစ်နေတဲ့ကုသိုလ်စိတ်စေတသိက်တွေကနန္တရားစိတ်ရသယုတ်ဒီအတန်ဒီကယုတ်တရားနာနဲ့ယုတ်ဒီလိုခွဲခြားပြလိုက်တော့နာမရူပပရိစ္ဆေရာညာမရဘူးလားအေးစိတ်စီတသိက်ကုသိုလ်တရားကပစ္စည်းတရားစိတ်ရသယုတ်အတန်ဒီကပစ္စည်းယုတ်ပံတရားဒီမဟာကုသိုလ်စိတ်စီတသိက်တွေကအကြောင်းတရားပေါ်လာတဲ့စိတ်ရသယုတ်တွေကအကျိုးတရားအကြောင်းကြောင့်အကျိုးဖြစ်တာဗြဟ္မာပိတ္တနုစတဲ့တကူရှင်ဤພັນသိင်းလို့ဖြစ်တာမဟုတ်ဘူးသဘောပေါက်တယ်နော်အဲ့ဒါလိုသဘောပေါက်လိုက်ရင်ပစ္စယပရိဂဟဉာဏ်နဲ့ဉာဏ်စဉ်နှစ်ပါးရတယ်ကွာနော်ဉာဏ်စဉ်နှစ်ပါးရလိုက်တဲ့ဆိုရင်ကိုမနေဘူးလို့သုလသောတာပန်ဖြစ်တာနော်အဲ့ဒီသောတာပန်ဖြစ်ပြီးတဲ့နောက်ရှေ့ဆက်လိုက်ရမှာကဒီတရားကနန္တရားဒီတရားကယုတ်တရားနန္တရားနဲ့ယုတ်တရားနဲ့အကြောင်းအကျိုးတိုက်ဆိုင်ဖြစ်ပေါ်လာပြီးခဏလေးစက္ကန့်ပိုင်းလေးအတွင်းဖြစ်ပြီးတော့ပြည့်သွားတယ်အနိစ္စဟုတ်ကလားဒီအဲ့ဒါလို့အနိစ္စထီအောင်သိလိုက်ရင်အဲ့ဒါနိဗ္ဗာန်သွားတဲ့လမ်းပေါ်ရောက်ပြီတဲ့ဟုတ်ကလားဒီဉာဏ်ဉာဏ်ဆယ်ပါးရှိတဲ့အနေဒီဥရိယမယဖြစ်ပြီးပြည့်တယ်လို့သိတဲ့ဉာဏ်လိုရင်းเนาะလိုရင်းလေးသိဖို့လိုတယ်အဲလိုရင်းလေးသိလို့ရှိရင်မခက်ပါဘူးเนาะအဲ့တော့၄ဝကြပြီးပါနောက်ပင်စမဝကြကမဟာဗုဒ္ဓဥပါဒါရူပနံသာသာတပစ္စေနာပစ္စယောမဟာဗုဒ္ဓဆိုတဲ့မြေကြီးနေမိဓာတ်ကြီးလေးပါးကပစ္စည်းသူ့ကိုပြီးပြီးတော့ဖြစ်တဲ့ယုတ်ဥပါဒာယုတ်ကဘယ်လောက်တဲ့တော့24ပါးအေးမဟာဗုဒ္ဓ4ပါးကပစ္စည်းဥပါဒာယုတ်24ပါးကပစ္စယုတ်ပါအဲ့ဒါလို့သူကယုတ်ယုတ်ချင်းကျေးဇူးပြုတာနော်မဟာယုတ်ကမဟာဗုဒ္ဓယုတ်ကြီးလေးပါမြေလေးမိဓာကြီးလေးပါကပစ္စည်းတရားအကြောင်းတရားဥမာရယုံ24ပါးကပ
Bezio Bandia, a Judea, now with ya beer. Beer, my Yasabia, now with ya got a mother got chaco. Ruby no dama, Ruby non dama now. Ruby no ya, you to be mellow, hurry up with you, you go to the water, no? Hey, you to the water, oh? Hey, hurry up with you, so that you be happy. Arubinandamana nande aruwa nande azole dini ame bedi bandi seisi dede nangu sulu ware debye nandi ma sulu no? Yodea haria wetu yodea bi bedi bandi nande aruwa kinsi gali dhaza da besiena besio kinsi gali achudo kanai Chudo akansura, bedidani nido akanai. Aura, bedidani nide akamero, yone nane, bianyu chide. Nahazada besina, besio. Nahazada, bianyu chide, dadi bien, jesubu. Kinsi gali, bowedi akanai. Bedidani nido, nana chide, say siri de yogi jara, bowedi lukore, no? Elo bawedi akana na bahazada besina besio bahazada besina bahazada tadi adura wa phite tadi phin na besio jesu ma byu bawedi akha ja de akha bahazada adura wa byain nu ma chi bu de bawedi akha ja puri sada tadi ne jesu ji ba no Elu Pabongi, Kinsi Gali, Nat Hazada, Bissina, Bissio, Yupaya, no? Kinsi Gali, Nat, Yumahu, Gali, Nanem, a Boyam, no? Kinsi Gali, a Shudo, Kanai, Bowidi, a Kanai, Hazada, Bissina, Hazada, Badi Pien, Pianu Kid, Badi Pien. Na bisayo jizu majuda, no? Kita kalau pare bau, dah zada bisayo di. Dini ame, inya minya sura segalung ni bilau bi sobiyo.
好无枪好来打的，好个啦！咦，东莞家龙，哎，一年一年嘛，把的枪火的呀。三大路看那路边哦，一年一年别西那别西哦。三大路马布达，一年一年别西那别西哦。我刚来看你那马路旁。Inya minya besi na besi yo ke phale ja bao inya minya besi yo di青年基督徒给的三大路看那阿鲁比诺南看那里吧为了那看那比你看那丁卡勒看那为了那看那不谋心那里那在外里去在外里面去到里江巴的某啦第一在外里去到里江巴的去到里江的枪的枪青年基督徒给的比你大伯都会来的嘛嘿嘿ဒီနန်းခန္ဓာလေးပါးကလည်းဒီလိုပဲအဲခန္ဓာတစ်ခုနဲ့တစ်ခုကျေစုပြုပြီးတော့ပြီးနေတာတဲ့သဘောပေါက်တယ်နော်အဲ့ဒါနန်းခန္ဓာလေးပါးသန္တာရောမဟာဘူတာသူကလည်းပဲမြေကြီးလေးမိဓာတ်ကြီးလေးပါးကလည်းထုံညူပေါ့ခုနကတော့ခြေတော်လေးကြောင့်သွယ်လေးရှိတယ်လို့ယုတ်တရားလေးရဲ့ခြေတော်ကတော့မြေကြီးလေးမိဟုတ်ကဲ့မလားအဲ့ဒီမြေကြီးလေးမိဆိုတဲ့ဓာတ်ကြီးလေးပါကလည်းအချင်းချင်းတစ်ခုနဲ့တစ်ခုဓာတ်တစ်ခုနဲ့တစ်ခုချင်းချင်းကျေစုပြုတယ်ပြီးတော့တတိယဝေကြကဩကံဒိဋ္ဌိနေနာမရူပံဒါပရိဒိရိနေတဲ့ခုလူတွေနတ်တွေပြမတချို့ပေါ့အကုန်လုံးတော့မဟုတ်တာဘူးနော်ဟိုးအထက်ပြမတချို့အတိညာပြမကြတော့ရုပ်ကြီးတယ်ရှိသူကနာမရူပံမရဘူးရူပံနဲ့ရတာနော်ဒီအတင်းအရူပဝဆရဗျမဆိုတာယုံမရှိဘူးနန်းကြီးရှိတဲ့ဗျမကြတော့လဲဟုတ်ကံဒိဋ္ဌိနာမံနဲ့ရတာပေါ့သူကနော်ဒီဥက္ကံဒိဋ္ဌိပရိဒိရိနေတဲ့ခဏနာနဲ့ယုတ်တရားပြီးဆိုတာကလူတွေနဲ့ဒီဗျမဆံကားပုံပြောတာဟုတ်ကလားလူတွေနဲ့ဒီဗျမတွေမရတရိစံပိတာသူရကဲအပေသားတွေလည်းပါတာပေါ့လေအဲ့လိုမပါလာကတော့အတိညာတဗျမတဘုံအရူပဝဆရဗျမ၄ဘုံ၅ဘုံမပါဘူးပေါ့နော်ဒီ30ဘုံရှိတဲ့အနေဘယ်နှဘုံရှိနော်26ဘုံပါတယ်ပေါ့နော်26ဘုံအဲ့ဒီမှာနာနဲ့ယုံနဲ့တွဲပြီးတော့ဖြစ်သွားတာမေးပိုက်ခဲ့မယ်ပရိဒိရိညီလိုက်တယ်ဆိုဒီဟာသုတိစိတ်ကြတဲ့နဲ့တရားနဲ့သုတိစိတ်ကအနန္တရပစ္စည်းနောက်အမေးပိုက်ခဲ့သွားပြီးတော့ပရိဒိရိစိတ်ကလေးဖြစ်လိုက်တာသူကအနန္တရပစ္စည်းရဲ့ပစ္စည်းုပ်ပံဟုတ်ကဲ့မလားဒီအဲ့လိုဖြစ်တာကဲအားလုံးဆိုကြည့်လိုက်တာမအောင်အညမင်းညာပစ္စယောတိသန္တာရောခန္ဓာအရူပိနောညာမညာပစ္စေနာပစ္စယောသတ္တရောမဟာဗုဒ္ဓံညာမညာပစ္စေနာပစ္စယောဥက္ကံဒိဋ္ဌိနာမရူပံညာမညာပစ္စေနာပစ္စယောဣနပစ္စည်းပြီးပါပြီနော်နောက်မပစ္စည်းလုံးနေတယပစ္စည်းနေတယပစ္စည်းသဟဟဇာတနေတယဝိထုကုရိဇာတနေတယလို့2မျိုးရှိဘယ်နှမျိုးရှိတော့အေး2မျိုးရှိသဟဇာတနေတယကတော့သဟဇာတပစ္စည်းမဲ့ရှိတဲ့5ဝက်ကြပဲနော်တူတယ်သူကသတ္တရောခန္ဓာအရူပိနောအင်းညာမြင်ညာနေတရာပစ္စေနာပစ္စယောသာသာတပစ္စေနာနေရမယ်ဘာထည့်လိုက်တာတော့နေတရာပစ္စေနာဒါပဲထူးတယ်ဒီပြင်ဟာအကုန်လူနော်
Sadaro Mahabuddha Inyami Nyam Nidya Bisyena Bisyo Nawajabiyo Ugandikini Namarubam Inyami Nyam Nidya Bisyena Bisyo Tungwajabi Siddha Siddha Vika Dhamma Siddha Dhamotana Nam Rupanam Nidya Bisyena Bisyo Liwaja Mahabuddha Ubadha Rupanam Nidya Bisyena Bisyo Tantada Daimya Ngawaja No? Eli Ngawaja Li Alun Palai Samau Nidya Bisyo Di Ugandikini Namarupam Nidya Bisyena Bisyo Siddha Siddha Dika Dhamma Rupanam Nidya Bisyena Bisyo Mahabuddha Ubadha Rupanam Nidya Bisyena Bisyo Ngāgu bīdāya. Now, chaukū jādā, yau chaukū gā bīsī. Now, nandiyā gā bīsī yobāng. Yau chaukū sūrā, miesī, nā, nākā, shiā, gō, sīmā bāwūdī, harīyā wētū. Yāng yīlāy tāngāo, miesī, nā, nākā, shiā, Go Hariya Wetu Nalombo, no? Eh, Hariya. Inle lojaro le heart. How da mo na? Hariya ne ha yena duwa le du, no? Ha yena duwa Hariya Wetu. Miesi na nakang siya ku nalom. No? Nalonga. Era miesi nga miensi gli an. Nidya Bisyena Jesu Yuhye Nidya Sura Miyabha Yee Nai Lene Hai Kalachayana So Beruwa Miyabha Shemero Kalachayana Miyabha Shedabha How da mola? Yee Miyasine Miyase Chwenlewe Miyase Ga Miyabha Yee Miyase Gale Ga Miyadha No? Miyase Gale Ga Beruwa Miyabha Shemero Miesi bomen miyiro pheta, no? Edo miesi bomen miya pheta lo nidya bisi, no? Nidya bisi, nidya surima miya. Aku pomo thayne de kalatayne, pomo ne soyen beruwa nidya pheta lo? Kalatayna nidya, hau la? Dineve seku ne miensi ne, Miesi ne miensi ne suye miesi ga miya nidya bisi miensi ga nidya bisi ye bisi yobang miesi ga ajong deya miensi ga ajong deya miesi ga yob deya miensi ga nan deya enru kwe kwe dwa rabo no kwe dwa bi suye dashi bi nipa me duga bobo mira hoga la Miesi ka yukdiya sura rupa parishira nyam. Miesi ka nandiya sura nama parishira nyam. Naku wangai do nama rupa parishira nyam. Dutra luyele mogu miesi ne miesi pangtara. Hoga muna. To du nane atane suyeneve naga nidya bisi. Kya zi ka? Nidya Bisyena Bisyo Bang Naga Yogdiya Kyanzika Nandiya Namarupa Parishiranya Hoga Mula Naga Achyongdiya Iro Kyanzika Achyodiya Bisyena Parishiranya Hoga Nayo Kyanzika Kanali Chibye Dwaro Anisa Uriyabhya Hoga Uriyabhya nyam
အဲ့ဒီမဲ့ဆုံးတာအဲ့ဒီမဲ့ဝိပဿနာဉာဏ်ထိအောင်သွားလိုက်ရတယ်နော်အေးပြီးတော့နှာခေါင်းနဲ့ထုံဤသူပေါ့နှာခေါင်းနဲ့နံစိတ်နဲ့နှာခေါင်းကနေတရာပစ္စည်းနံစိတ်ကနေတရာပစ္စည်းရဲ့ပစ္စည်းဥပံနှာခေါင်းကရုပ်တရားနံစိတ်ကနံတရားအေးနှာခေါင်းကအကြောင်းတရားနံစိတ်ကအကျိုးတရားအဲ့ဒါလို့သူတို့လည်းပဲခဏလေးဖြစ်ပြဲသွားတယ်အနိစ္စဘောပေါ့တယ်နော်အေးရှာနဲ့အရတာနဲ့ရှာကရှာကရုပ်တရားယတ္တိစိတ်ကနန္တရားအေးရှာကယုတ်တရားယတ္တိစိတ်ကနန္တရားရှာကအကြောင်းတရားယတ္တိစိတ်ကအကျိုးတရားနှစ်ခုလုံးရှာရောယတ္တိစိတ်ကလေးရောခဏလေးအတွင်ဖြစ်ပြက်သွားတယ်အနိစ္စဘောပေါ့တယ်နော်အေးအဲ့ဒါလို့စဉ်းစားပြီးတော့ဆင်ញင်ပြီးတော့စားတော့ဒီဟူကျွမ်းမဲ့တစ်ချိန်လုံးအမြကုတော်ဒီကုတော်ဒီဆုံးခံဒီနေ့ဒီပင်အောင်စားစားတဲ့အခါအဲ့ဒီဘက်ရှာနေအရာနဲ့ထီတွေ့ရှာပေါ်မဲ့ရဲ့တိစိတ်တွေဖြင့်အနေစာအနေစာဆိုဆွန်းစားလို့မပြီးခင်ပဲတောတာပန္နရာကအနာကံဖြစ်ပုံလာတယ်သူကနော်အေးအဲ့လိုဖြစ်ထီတိစိတ်တွေလည်းထုံဤသူပေါ့ထီတိစိတ်တွေလည်းဒီကိုကလေကိုကနေတရာပစ္စည်းဟုတ်လားกายปตาระยูบ่เฮดิกูก็นิตยะปิสิทีติสิกาปิสิยะปิสิยุบังกูก็ยุติยาทีติสิกานันติยากูก็อจองติยาทีติสิกาอจูติยานะคุโลอจองโนอจูอขณะนี้ด้วยผิดเด้อนิสาตบบอกเลยเนาะอีเอรากูငါဝဲကြဘုရားဟောမှာပေါ့မျက်စိအတွက်တဝဲကြနားအတွက်တဝဲကြနှာခေါင်းအတွက်တဝဲကြရှာအတွက်တဝဲကြကိုယ်အတွက်တဝဲကြငါဝဲကြဖြည်းဖြည်းဖတ်သမအောင်နေတရာပိစယောတိသက္ခာယတနံဩသက္ခာယရဏံကစဖပါရနောသက္ခာယတနံသကုဝိညာဏဓာတုယံတံအမြုတကနိသဓမ္မာနံနေတယပစ္စေနပစ္စယောဒုတာယတနံနေတယပစ္စေနပစ္စယောကာနာယတနံကာနာဝိညာဏဓာတုယံအနယုတ္တိသတ္တမံနေတယပိစေနပိစယောဇိဝါယတနံဇိဝါဝိညာဏဓာတုယံသံသံယုတ္တကာနိသဓမ္မနံနေတယပိစေနပိစယောကာယယတနံတံတံယုတ်တကာနိသဓမ္မာနံနေတယပစ္စေနပစ္စယောငါဝဲကြနော်မျက်စိနားနှာခေါင်းရှာကိုယ်ငါခုနော်အဲဒီမဲ့ယုတ်တရားကပစ္စည်းနန္တရားကပစ္စယုတ်ပံနော်မျက်စိကယုတ်တရားမြင်စိတ်ကနန္တရားဟောယုတ်နာမျက်စိယုတ်ကမြင်စိတ်နာအာခြေသူပြုပဲဟုတ်လားထို့တူနားနဲ့နားနဲ့ကြားစိတ်ဆိုရင်လည်းပဲနားကယုတ်တရားကြားစိတ်ကနန္တရားယုတ်တရားကနန္တရားခြေသူပြုရဲ့နှာခေါင်းနဲ့နန်းစိတ်ဆိုရင်လည်းပဲနှာခေါင်းကယုတ်တရားနန်းစိတ်ကနန္တရားအေးယုတ်တရားကနန္တရားခြေသူပြုရှာနဲ့ယတ္တိစိတ်ဆိုရင်လည်းရှာကယုတ်တရားယတ္တိစိတ်ကနန္တရားအေးယုတ်ကနန္ကျေသူပြုကိုနဲ့ထိတိစိတ်ဆိုရင်လည်းကိုကယုတ်တရားထိတိစိတ်ကနန္တရားအေးနောက်တကဟရိယဝိတ္ထုဟရိယဝိတ္ထုကြတော့စကား
အငင်းပွားတာမျိုးရှိသိမ့်ပံဤအရာကစိတ်ဒီစေတသိက်ဒီခုနမနောဓမနောဝိညာဏဓာတ်တွေဟာအုံနောက်မဲ့မိတယ်လို့သူတို့ကတော့သိမ့်ပံဆရာကြီးအဲ့လိုဆိုပါတယ်ဘုံဘုံတို့စာရဲမတော်တိကြပေါ့ဒီမပါဘူးယံရူပံနေတာယယံရူပံအကျဉ်းယုတ်တရားကိုနေတာယအမိပြု၍ယုတ်တရားဆိုတော့ဘယ်ယုတ်တုံးလို့မပါဘူးเนาะเอအကျဉ်းယုတ်တရားကိုအမိပြု၍မနောဓမနောဝိညာဏဓာတ်ဤဖြစ်တယ်အဲ့ဒီယုတ်တရားသည်မနောဓမနောဝိညာဏဓာတ်တို့ဟာနေတရားတတ္တိဖြင့်ကျေစုပြုတယ်ကျေးဇူးပြုရဲအဲ့ဒီယုတ်တရားဒီသိမ့်ပံဆရာလေးအလိုပါတယ်ဟုတ်အုံနောင်နော်ဗရင်းမိရဆရာတော်တို့စာအလိုကတော့ယုတ်တရားဆိုတာဘုရုပြောတာတော့ဟရယဝိတုနှလုံးအိမ်ကြီးပြောတာနော်နှလုံးအိမ်နဲ့မဲ့သွေးကြီးရှိတာပေါ့အဲ့ဒီသွေးကြီးထဲမှာပါတဲ့တရားဟရယဝိတုတရားနော်ဒီသွေးတွေကတော့မဟုတ်သေးဘူးပေါ့ဒီလိုသွေးတွေတဲမဲ့ဒီလိုလူစရာနှလုံးစရာဟောလက်သီးလေးဆုပ်ကြည့်လိုက်ပေါ့ဟိုကိုလက်သီးဆုပ်ကြည့်လိုက်ကိုယ့်လက်သီးဆုပ်တော့ကိုယ်နှလုံးကရှိတာနော်ကလေးဆိုလဲကလေးလက်သီးဆုပ်ပေါ့လူကြီးဆိုလဲလူကြီးရဲ့လက်သီးဆုပ်အဲ့လောက်ရှိတဲ့ဒါနှလုံးအိမ်အဲ့ဒီပေါ်ကြီးမဲ့မိတာတော့မဟုတ်ဘူးနှလုံးအိမ်ထဲမဲ့သွေးအခန်းလေးခန်းရှိတာသွေးတွေဝင်သွေးကနှခမ်းထွက်သွေးကနှခမ်းเนาะဝင်သွေးနှခမ်းထွက်သွေးနှခမ်းအဲ့ဒီသွေးတွေဒီမှာပါတဲ့ယုတ်တရားအဲ့ဒီယုတ်တရားပုံနဲ့ဘယ်လိုမှမရောမနောဓာမနောဝိညာဏဓာအဲ့ဒီဓာတ်နှစ်ပါးကမိပါတယ်တဲ့เนาะဓာတ်ကခုနှစ်ပါးရှိတာကိုမြေစီဓာမြေစကုဝိညာဏဓာသောတဝိညာဏဓာခန္ဓာဝိညာဏဓာဇိဝဝိညာဏဓာကာယဝိညာဏဓာမနောဓာမနောဝိညာဏဓာလို့ဓာဘယ်နှပါးရှိတော့ခုနှစ်ပါးရှိတယ်အဲ့တော့မြင်စိတ်ကမြင်စိတ်ကစကုဝိညာဏဓာကမြင်လို့မဲ့မိတယ်သောတဝိညာဏဓာတ်ကနာမှာမိတယ်ခန္ဓာဝိညာဏဓာတ်ကနှာခေါင်းမှာမိတယ်เนาะဇိဝဝိညာဏဓာတ်ကဆရာမှာမိတယ်เนาะကာယဝိညာဏဓာတ်ကကိုယ်မှာမိတယ်မနောဓာတ်နဲ့မနောဝိညာဏဓာတ်ဒီနှစ်ခုကတော့နှလုံးသားမှာမိတယ်ဟုတ်လားအေးအဲ့ဒါလေးကိုယံရူပံနေတယမနောဓာတုသမနောဝိညာဏဓာတုသဝတ္တံတိဓာံရူပံမနောဓာတုယာသမနောဝိညာဏဓာတုယာသဓံသံယုတ်တကာနိသဓမ္မနံနေတယပစ္စေနပစ္စယောဖလိုက်သမယံရူပံနေတယနေတရာပစ္စည်းက2မျိုးတဟဇာတနေတရာပစ္စည်းက7ပိုင်း9ဝက်ကြာဟုတ်ကလားဝိထုကုရိဇာတပစ္စည်းက9ပိုင်း6ဝက်ကြာနော်မျက်စိနားနှာခေါင်းရှာကိုဟရိယဝိထုဟုတ်လားသူကယုတ်တရားကပစ္စည်းနန္တရားကပစ္စည်းဟုတ်ပါနော်ယုတ်ကလည်းပဲ6ခုပေါ့မြေစီယုံနာယုံနှာခေါင်းယုံရှာယုံကိုယုံဟရိယဝိတုနှလုံးသားယုံအဲ့ဒီယုတ်6ခုဒီပစ္စည်းဒီယုတ်6ခုပစ္စည်းပေါ်မှာမှီးပြီးတော့နန္တရားတွေကမြင်စိတ်ကြားစိတ်နံစိတ်ရက်စိတ်ထီတီစိတ်စိတ်ကူးစိတ်ဒီစိတ်တွေကသူတို့ပေါ်မှာမှီးဖြစ်တယ်ဘောပေါက်တယ်နော်အေးအဲ့တော့နေတရာပစ္စယော
ยะเข้าสู่จาอองสุเกนิติยาปิสโยติสัตตาโรขันนาอรูปิโนစေတစေတတိကာဓမ္မာစေတသုတာနံနုပါဏံနေတယပိစီနာပိစီယောမဟာဘူတာဥပါဒရူပနံနေတယပိစီနာပိစီယောသက္ခာယတနံသက္ခုဝိညာဏဓာတုယတံတံမြုံတကာနိသာဓမ္မာနံနေတယပိစီသေယောသောတာယတနံသောတာဝိညာဏသာတုယံအံသံယုသာနိသာဓမ္မာနံနေတယပိစီနာပိစီယောခန္ဓာယတနံခန္ဓာဝိညာဏဓာတုယံအံသံယုတကာနိသာဓမ္မာနံနေတယပိစီနာပိစီယောဇိဝါယတနံယုတ်ကာနိသာဓမ္မာနံနေတယပိစီနာပိစီယောကာယယတနံကာယဝိညာဏသတိယသံသံယုတ်ကာနိသာဓမ္မာနံနေတယပိစီနာပိစီယောယံရူပံနေတာယမနောဓာတုသမနောဝိညာဏဓာတုသဝေတံတိရူပံမနောဓာတုယာသမနောဝိညာဏဓာတုယာသကံသံယုတ်ကာနိသာဓမ္မာနံနေတယပိစီနာပိစီယောဤဒါဆိုရှင်းပစ္စည်းပြီးပါပြီနော်ရှင်းပစ္စည်းပြီးတယ်ဘုံဘုံတို့ရှာဒီပါဠိတော်လေးညွှန်ပြတရစေနေရတဲ့ဆိုအခုတန်ပါတယ်အမုံတို့မင်းကိုတိပိတကဆရာတော်ကြီးဦးစိတ်တာသူဆရာကဦးပညာဦးပညာသူဆရာကြီးကိုသူကပြောတယ်ဆရာတော်ဘုရားတပည့်တော်စာရိပတ္ထံပါဠိတော်ကြီးရွတ်ဖတ်တရစေနီယပြန်နီယစိတ်ထဲကြည်နူးတယ်ဗျာတပည့်တော်စိတ်ထဲနဲ့စိတ်ကိုကြည်လို့လူကျင်နာကြီးလည်းပြီးတော့ရတာဗျာတပည့်တော်ဒီနေ့ဒူးရင်ဒီစားကျင်တာဆိုရင်မေရန်ကုန်ကတခါတယောက်ကဒူးရင်ဒီလေးမြန်လေးပို့လိုက်တယ်ဟောအဲ့ဒါအဲ့ပို့တဲ့ကွာလေဒီရန်ကုန်မန္တလေးလေးစိတ်ကနေပြီးတော့မင်းကုန်ကိုအရောက်ပို့တခါတည်းကျတော့တပည့်တော်ဒီနေ့တော့အေးတယ်တက္ကနာချုပ်ငယ်လေးချုပ်ငင်းတာဆိုလားလူတဲ့လူကရှိတယ်ဟောဒီရောဘာကြီးတောင်းတာလိုက်တောင်းတာလိုက်ရရနေတာဗျာအဲ့တော့စိတ်ထဲတောင်းမတောင်းတာရေပဲဖြစ်နေလေအေးအဲ့ဒါတိတ်တိပေါက်တယ်ခေါ်တယ်ဟာကွာမင်းတိတ်တိပေါက်ပြီတိတ်တိပေါက်တဲ့အဓိပ္ပာယ်ကဘုရားစာရီကဘုရားတရားတော်ကြီးကတကူးရှိတယ်အဲ့ဒီတကူးရှိတဲ့စာရီကိုကိုယ်ကရွတ်ဖတ်တရစဲနေတော့ဟောဒီပါဇာကစပြီးတော့တိတ်တိပေါက်တာကွာနော်ပါဇာကစတိတ်တိပေါက်တယ်ကွာပါဇာကရမ်းမပြောရဘူးပြောရင်အဲ့ဒီတိုင်းဖြစ်ဖြစ်သွားတာဟောဟိုဆိုးနှုတ်စရာတော်ကြီးဥကုဝိသူ့အထုပ်ပတ်ကြီးပြေဖတ်တခါတည်းမင်းဒီကောင်ဒီမဲကောင်ကြီးလေဆိုနောက်တည်းပြေးဘူးလေဟိုမပြောရဘူးလေကောင်ကြီးငါပြောတာမှားပြီအဲ့လိုပြောလိုက်တဲ့ဥစ္စာတွေပြောတဲ့အတိုင်းဖြစ်ဖြစ်သွားတတ်တယ်နော်ပြီးတော့စိတ်ကူးရင်လည်းစိတ်ကူးတဲ့ဥစ္စာလေးတွေအတိုင်းပဲဖြစ်တတ်တယ်အဲ့ဒါတိတ်ကြီးပေါက်တာခိုးရဲกว่าဘုရားတရားတော်ကြီးရဲ့တကူအဲ့ဟာမှတ်ထားလို့ဇာတော်ကြီးကပြောဘူးဆိုတယ်နော်အေးဘုံဘုံပြီးခဲ့တဲ့လကဂျပန်ပြည်တော်တယ်ဂျပန်ကတိတ်တမုတ်ပွဲပင်လို့အဲ့ဒီမဲ့သူတို့က
ဟိုးအထက်ထမယ်စတုဏ္ဏတမယ်ပိန်တမုတ်ချင်တာအဲ့လိုပိန်ကမြေကြီးတာတမုတ်ပြသူကတမုတ်ဘူးလားဟိုးအထက်ထမယ်မတမုတ်ဘူးလို့သူကတိတ်မှတမုတ်ရဲဘူးဆရာတော်ပင့်တယ်ညာတော်လိုက်ပြီးတော့တမုတ်ပေးလိုက်ပါတယ်ပြီးတော့တိတ်တမုတ်ပွဲလူတာဒါနာကြီးလည်းအများကြီးပါပဲဘုန်းကြီးဘုံဘုံတော်တော်လေးရခဲ့နော်เออผมว่าตะคาเตชะงาก็ยาเลยยาแกวาเลยวาแกดีกว่าสุดโตมากเออเอลือยาเลยยาวาเลยวาสุดโตจะยะผมว่าเอรี่เนี่ยกลีมานี่เดียวคินอมมาหมายเนี่ยตุอมีอ่ะญิ่ญญ์คินญิ่ญญ์คินอ่ะคินนี้อยู่เลยตัวตุอภีอ่ะอุทุ้มหมายหมายนี้อยู่เลยလူနာမည်ရင်းကတော့အုံမာခင်အုံမာမြိုင်ယူပါနော်ခင်အုံမာမြိုင်ကဘုန်းကြီးလာပြီးတော့ညံနေတိုင်းသူကဖြောကြီးကတ်တယ်အေးဒီခင်အုံမာမြိုင်နေနေတိုင်းနေတိုင်းလာလာကဘာလုပ်တော့เนี่ยဘာသာရှိလို့လားမရှိပါအောင်ဖျားပြီးတော့အလုပ်လည်းမရှိလို့ပြန်တော့မှာတဲ့သူကအလုပ်လုပ်တော့တာဟိုကြအလုပ်မရဘူးဘုန်းကြီးကလည်းပြန်တော့မလို့ဖျားတဲ့哦ဒီနာတို့ဒီနာတို့ခင်အုံမာမြိုင်အလုံးမရဘူးတဲ့ရစီဘုံကအဲ့လိုပြောတာကိုသူတော့ဝန်းတာတော့ဝန်းရစီသူဝန်းတာတော့နောက်တနေ့ကျဘုံကမေးတယ်ဘယ်လိုလဲရတာရပြီများည10နာရီလောက်မှတယ်လီဖုန်းလာတယ်ခင်အုံမာမြိုင်နဲ့အလုံးခံပြီနှစ်ပြင်ကအလုံးဆင်းလို့ဘုံကလည်းအဲ့လိုဘယ်မထန်းဒီပါဒီရပံများလို့ပြောမှန်းလို့ရတယ်ပြီးသွားတယ်တော့နောက်တစ်ယောက်ကသူကပြောပြန်တော့ကလေးမလေးတစ်ယောက်ကလာပြန်ရောတပြည့်ရောလဲအလုံးမရလို့ပါပြောရောနေနာမယ်ဘယ်လူတို့ကြီးညာတဲ့ကဲကြီးညာခင်ကြီးညာအလုံးမရဘူးတဲ့ရစီပြနောက်တနေ့လာပြောလို့ဘယ်နဲ့ဘုံကြီးရပြီဗျာတတိယကအဲ့ဒီကဆရာနာမည်ကြီးမှာဆရာတော်တကူရှိတယ်တဲ့ဘာနဲ့တကယ်တော့ဘုရားတရားကြီးပဋ္ဌာန်းကြီးရွတ်ပါများလို့ဒီပဇက်ကနေပြီးတော့သိပြီပေါက်တာနဲ့တူပါလေနော်ဒီတကူရှိလို့လည်းမဟုတ်ပါဘူးနော်အဲ့တော့ဆရာတော်ပြောလို့ရင်ကကျွမ်းကျင်လို့လည်းမဟုတ်ပါဘူးလူကြီးရှိတဲ့ပရိသတ်တွေလည်းပဲပဋ္ဌာန်းကြီးရွတ်ကြပါလို့เนาะအဲ့လိုပဋ္ဌာန်းကြီးရွတ်တော့ပဋ္ဌာန်းတရားတော်ကြီးကဒီပဇတ်ပေါ်မှာအရင်စီးလာတာကเนาะပဇတ်ပေါ်မှာစီးပြီးတော့ဘာတွေရောက်လာစိတ်နဲ့စဉ်းစားနောက်တခါအနိစ္စဒုက္ခအနတ္တရွေရင်မင်းမင်းတွေရွတ်တဲ့အတန်လေးကြီးဖြစ်ပြီးပြည့်သွားတာကြီးအဲ့လိုစဉ်းစားရတယ်เนาะအဲ့လိုစဉ်းစားလိုက်ရင်ဒိဋ္ဌိယသုတ်ပတိဝိဒါညာနဲ့ဆင်ញင်တဲ့အပိုင်းရောက်လေးစဉ်ကိုပထမဆုံးကြာနားထောင်တရားနာဒုတိယကိုကိုယ်တိုင်ရွေ့တတိယစိတ်နဲ့စဉ်းစားပစ္စည်းပစ္စည်းပန်းယုတ်တရားနံတရားတတုဌကအနိစ္စဒုက္ခရှုဒီလေးခုအောင်ရင်နိဗ္ဗာန်နဲ့တွားပြီဟုတ်လားအေးအားလုံးเออพญาเตียรโหดีปะทันเตียรนี่จูดาပြီးတော့ยွ่นနိုင်ကြပါပြီသိတိလဲပေါ့နိဗ္ဗာန်အထိရောက်ကြပါပြီဗျာဒီနေ့နည်းနည်းတောင်မှစောတော့ပါလေဟုတ်ပါဘူးနည်းနည်းစောတော့တော်လို့မဖြစ်ဘူးခင်ဗျာနေဦးဘောဝါလည်းနာယီကြီးကမှားသွားလို့မအားငါဥပနိဒိယပစ္စည်းလာရအောင်ပါဦးနော်ဥပနိဒိယပစ္စည်းအတိဘယ်မှာပါတော့ကအဲပါဠိတော်လေးတော့ရွတ်လိုက်ကြအောင်လို့ပါဠိတော်က तू อ่ะ6ချက်ကုသလဗရ3ချက်အကုသလဗရ3ချက်အပြာကတဗရ3ချက်6ဝက်ကြပါမှာနော်นะกุฑลาบระอะด้วยบลาวโน3เจ3เวจาอกุฑลาบระอะด้วย3เวจาอญากตะบระอะด้วย3เวจาอาลุง9เวจาเนาะ9เวจาปฐมะ3เวจาพรหมยุติปะบาอุปานิเตยปิสโยติ
Urima Burima Gudala Dhamma Vesimanam Vesimanam Gudalanam Dhammanam Upanidya Vesina Vesiyo Shri Kuduva Vesi Nakuduva Vesiyo Bang Haura Zori Nep Zokhanadi Zore Su Pachama Zoga Vesi Dudya Zoga Vesiyo Bang Dudya Zoga Vesi Dandya Zoga Vesiyo Bang Elusabi, no? Burima Burima Gudala Dhamma Vesi Manam Vesi Manam Akudalanam Dhammanam Kirtyam Si Upanediyam Vesena Vesiyo Dijano Kirtyam Si Lepoa No? Bunanwa Dhamma Pabu Ero Kirtyam Si Sra Achoma She Kuduga Vesi Na Akuduga Vesiyo Bansra Kuduga Nebiyo Agudu Jiru Yuga Dua No? Kudu diyaga lewe, agudu diyari, chitwao. Uba mahamiya, sariwari, techo ponyiri da. Sataroshi, makwa, suna mana kibla ya. Enasu, si kudu ga bisi, nao mana kiye, agudu ki chitwara. Bisi ubang, hora. Elule mana majiya ule, hora. Birama, burima, burima, kudala dhamma. Vesimanam Vesimanam Abhyagatanam Dhammanam Upanidhyam Vesena Vesiyo Yashid Tatama Zoha Vesi Tadhayuma Vesiyubam Anandara Vanubo No? Eri Dongwaja Yen Kholai Jatama Upanidhyam Vesiyo Di Gurima Gurima Kudala Dhamma Burima Burima Kudala Dhamma Vesimanam Vesimanam Akudalanam Dhammanam Kirtyam Si Upanidhyam Vesena Vesiyo Burima Burima Kudala Dhamma Vesimanam Vesimanam Abhyagatanam Dhammanam Upanidhyam Vesena Vesiyo Takudu Adwe Tungweja No, Agudu Ane Toni Dube Dungwe Jala, no? She Agudu Ga Bisi, no Agudu Ga Bisi Bang Agudu Vi Lone Ne, she Agudu Vi Ano No Agudu Vi Piao Jiru Yule Dua, no? Edo Agudu Vi Suma Piao Juza Lam Bido she Agudu Vi Pite Takane Agudu Ga Bilo Gudu Ga Jiru Yule Hogra Agudu Ga Jiru Yure So Ubama Abhyan Piyaya Nyiro Minnam Nyiro Minnam Ha Ho Leta Bwari Jimba Sanagara Kaliyani Ne Leta Bwari Bi Bilo Piyaya Sanza Bilo Leta Bwari Tawegli Du Bwila Yari Neta Nyiro Minnam Ha Tawegli Tan Lai Dwara Bwari Jok Lai Ne Sanagara Kaliyani Ya Mamo Yi Nyanyari Piyange Walu Dhrima Ka Nam Bilo Bilo Lai De No, nam yo lai go. Nusi te eri atan liga atere suwe ni na liga. No, erang liga joga mubi po, loba li. Eri loba liga ni du du jizu biu. Ho jaro jaro. Nyaswa miyaka, mena men tongi wun hai maam laa liga. Pahien miu su la jilu le. Mena lo na ya na su, ma lo na miu ma diyo hao. Ta su atere jau me le ko. Men miu mho. Hora. Men tongi wun hai ya na, wun hai ne piya. Biu biu alah, ini wenai wen wah, wen lai bo. Jadi juga yang dah boh, senang dah kerja di le juga yau tu lebe. Mabio tuan duduk cini ni lah. Elu ni ni lah, nau tiang ti le. Oh, mana ada duduk cini bi, supaya kan mana mana ada nasi goreng hi, sudah tua. Jauh sekali yau lo. Milang thale, di dongi tinggi di kuo nyamaja. Milang thale, niwe diwar gale, bewe bela dia le dulu le. Hua bayi lo he, nyamaji bahia. Ei nyamaji ne mes nagra kalyani, ruan lah.
မနိုင်တတ်ပါဘူးဖေ။ဟုတ်တယ်။ဒါအဲ့ဒါဆိုသိတဲ့သဘောမကြဘူးပေါ့နော်။ဒါဆိုရင်သူ့ဇနမရာကလျာဏီကအချောဆုံးမို့။အဲ့ဒါကမနိုင်တတ်ပါဘူးဖေ။ဆို။အေးဆိုတော့တာဝရိနာနတ်ကြီးခေါ်သွား။တာဝရိနာနတ်ကြီးရောက်တဲ့အခါကျတော့နတ်သမီးကြီးကလာပြီးတော့ဖေ။အာမြတ်စွာဘုရားသခင်ကြွလာတယ်ကြွလာတယ်ဆိုနတ်သားလေးနတ်သမီးလေးရှိခိုးကြ။အဲမြတ်စွာဘုရားကမင်းနာဟောနတ်သမီးတွေနဲ့မင်းဇနဗရကလျာဏီဘယ်နဲ့သူဟိတမသူတို့နဲ့စာရင်တော့တပည့်တော်ဇနဗရကလျာဏီကမြောင်းမာကြီးလူဖြစ်သွားပါလိမ့်မယ်လို့အဲဇနဗရကလျာဏီနဲ့ကြားမဲ့သူတွေညွှန်းထိုးပလိုက်ပါအေးအဲ့ဒါနဲ့အေးမင်းအဲ့ဒီနတ်သမီးလေးတွေမလူချင်းမနာကွာလူချင်းပါလေဘုရားငါတားမှုခံတယ်မင်းရသည်ပဲမင်းတရားဟာအထုဆိုတော့သူကတရားအထုခံလိုက်တာဗောအထုခံရင်တော့နောက်ကျတော့တရားသဘောပေါက်သွားတော့နိဗ္ဗာန်ယန္တာဖြစ်သွားတာယန္တာဖြစ်သွားတော့သူဇနဗရကလျာဏီလူကျင်တဲ့လောဘဇောလေးနဲ့သူအထုတာเนาะအဲ့ဒီဟာပူရိမာပူရိမာအကုဒလာဓမ္မာဗောရှင်းဖြစ်တဲ့မင်းနာလေးနာနာမဲ့ဖြစ်နေတဲ့လောဘကအကုဒုကပြည့်စည်နောက်သူယဟနာဖြစ်သွားတာကပစ္စည်းုပ်ပါဟုတ်လားအေးဒါမိမနတ်သမီးလေးလူချင်းကိုတိုးစားအထုတ်လိုက်တာသူကเนาะအေးအဲ့လိုပဲရန်ခါမယ်အကုတူကလည်းကုလူကျေးဇူးပြုပဲဒီလိုပြောလို့ရမှာเนาะအေးဥရိမာဥရိမာအကုတရာဓမ္မာပစ္စည်းမာနာပစ္စည်းမာနာအကုတရာနာဓမ္မာနံကိတိံစီဥပါနေတရားပစ္စည်းနာပစ္စည်းောဒီလေခိပင်စီပါတခါတလေမှသူကနော်အများအပြင်းတော့အကုဒုအကုဒုရှင်ကျေးဇူးပြုပဲယံခါတော့ကုဒုလည်းဖြစ်အောင်ကျေးဇူးပြုပါလေဝိမာပုရိမာအကုဒနာဓမ္မာပစ္စည်းမာနာပစ္စည်းမာနာအပြာဒါနံဓမ္မာနံဥပါနေတရားပစ္စည်းနာပစ္စည်းောအကုဒုအတွက်သုံးဝက်ကြာအလိုဖားလိုက်စမ်းပါပုရိမာပုရိမာအကုဒလာဓမ္မာပစ္စည်းမာနံပစ္စည်းမာနံအကုဒလာဓမ္မာနံဥပါရိယပစ္စည်းနာပစ္စည်းယောပုရိမာပုရိမာအကုဒလာဓမ္မာပစ္စည်းမာနံပစ္စည်းမာနံအကုဒလာဓမ္မာနံပစ္စည်းဥပါရိယပစ္စည်းနာပစ္စည်းယောပုရိမာအကုဒလဗရ၃ဝက်ကြထိုနည်းတူအဗျာကဒဗရလည်း၃ဝက်ကြဝိဘက်ကရိယာလေးဟူတော့အဗျာကဒပေါ်တယ်ရှင်းဝိဘက်ကရိယာကနောက်ဝိဘက်ကရိယာကျေစုပြုတာအဗျာကဒောဗျာဒတဝက်ကြရှင်းအဗျာကဒကနောက်ဖြစ်တယ်ကုဒုဟာကျေစုပြုတာဥပမာအပြင်ဟောထောမနောဒရဝဇန်ဆိုပစ္စည်းပထမဇောဆိုပစ္စည်းဥပ္ပါအနန္တရကွာလို့ပေါ့နော်ရှိတရားကအဗျာကဒတရားဝိဘက်ကရိယာတရားနောက်တရားကကုသိုလ်အဲ့ဒါဆိုရင်ပုရိမာပုရိမာအဗျာကဒဓမ္မာပစ္စည်းမာနာပစ္စည်းမာနာကုဒလာနာဓမ္မာနံဥပါနေတရားပစ္စည်းနာပစ္စည်းောထို့တူရဲ့ရှိကဘုံသောမနောဒရဝဇံကပစ္စည်းနောက်အကုသိုလ်ပထမသောကပစ္စည်းဥပ္ပံကြတော့ပုရိမာပုရိမာအဗျာကဒဓမ္မာပစ္စည်းမာနာပစ္စည်းမာနံအကုဒလာနာဓမ္မာနံဥပနေတယပစ္စည်းနာပစ္စည်းောအဲ့ဒါလုံးနဲ့အကုဒလာနဲ့အဗျာကဒဗရာနဲ့သုံးဝဲကြဖတ်လိုက်သမအောင်ပုရိမာပုရိမာအဗျာကဒဓမ္မာဥဒုဘောဇနံပိယပုဂ္ဂလောပိယသေနာတနံပိယအ
အဲ့ဒါတော့ဥဒုတို့ဘောဇင်းတို့ဥကလောတို့တိနာတနာတို့ဒါပရမတ္ထတရားကလည်းကျေးဇူးပြုတယ်ပြညာတရားတွေကလည်းကျေးဇူးပြုတယ်ဥဒုဆိုတော့ပူရာအေးတာကိုဥဒုလို့ခေါ်တယ်ဘောဇနာဆိုတာစားတဲ့အစားအစာကြီးပေါ့အဲ့ဒါတို့ဥဒုဆိုရင်လည်းပဲပူရအေးတဲ့တိဇောဓပေါ့သူလည်းပဲပရမတ္ထတရားပါပဲဘောဓနာလည်းပဲစားတဲ့အစာအစာမဲ့ပါတဲ့ဩဇာယုတ်ပရမတ္ထတရားအဲ့ဒီဥဒုတရားကလည်းပဲဥဒုတရားကလည်းပဲကုသိုလ်ရိအကုသိုလ်ရိဗျာဒတိဖြစ်အောင်ကျေးဇူးပြုတယ်တဲ့ဘောဇဉ်လည်းစားတဲ့အစာလည်းကျေးဇူးပြုပုဂ္ဂလောဘီပုဂ္ဂိုလ်ကလည်းပဲကျေးဇူးပြုတယ်တဲ့အဲ့ဒါပုဂ္ဂိုလ်လည်းပဲမြတ်စွာဘုရားမင်္ဂလာတို့ကြတော့လေအာဒီဝနာသဘာလနာမဏိဒါနိသဒီဝနာသဒီဖြင့်ဟောမကောင်းတဲ့ပုဂ္ဂိုလ်ကြီးသွားပေါင်းရင်မကောင်းတဲ့ဓာတ်ကြီးကူပြီးတော့ဒုက္ခရောက်တတ်တယ်နော်ကောင်းတဲ့ပုဂ္ဂိုလ်မိွယ်စီကအတူနေမှကောင်းတဲ့ဓာတ်ကြီးကူပြီးတော့ကုသိုလ်ကြီးရနော်အဲဒါကြောင့်ပုဂ္ဂိုလ်လည်းပဲဂိူးဆက်ရမယ်တဲ့သီနာတနံပိသီနာဆိုတာအိယာပေါ့အာတနာဆိုတာထိုင်ရကုလကလထိုင်ဒီဂရင်းဒီပါလေအင်းကလထိုင်ဒီနေရတော့အာဒနာပေါ့ဂရင်းဒီကတော့သီနာပေါ့အိယာနေရထိုင်ရအဲ့ဒါလိုအိယာနေရထိုင်ရကလည်းပဲကျေးဇူးပြုရဲ့ကျေးဇူးပြုပုံလေးဘုံဘုံတစ်ခုပြောပြဘောဓနာမိတခါတော့ယွာတိဝါကဖျားမှုရှိတဲ့တန်ဃာတော်ကြီး900ပင့်ဆွန်ကမန္တကြီးနဲ့ဒီလိုဓမ္မယုံကြီးလို့ထားရပါလို့တန်ဃာကြီးဆွန်ကဆွန်ကလို့ပြီးတော့ဆွန်သားလို့အာလုံးပြီးပါပြီခင်ဗျာမြတ်စွာဘုရားတရားဟောတော်မူပါဆရာဆိုတဲ့ရည်သက်ချတရားဟောမှုလျှောက်တယ်လျှောက်တော့မြတ်စွာဘုရားကအာဒီတဲ့မောင်လာဆိုတဲ့တကမမြင်ပါပဲလားဟဲ့လူပေါ့တကတယောက်မေးတယ်အာမောင်နာဖះတွေ့ကြည့်လို့လေခေါ်ဟခေါ်ဟဆိုတော့မရှိဘူးမောင်နာမရှိဘူးလေတို့အိမ်ကွာဟဆိုတို့အိမ်ကွာခေါ်အိမ်လည်းမရှိဘူးလေတိုးတဲ့သွားပြီးတော့နွားပြောက်လို့နွားချာနေတဲ့လိုက်ဟာဆိုပြီးတော့တခါတိုးရဲ့လက်ရှာခိုင်းတယ်တွေ့တွေ့သူနဲ့ဖះခေါ်တွေ့ကြည့်လို့ခေါ်သေးလာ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 လက်ခဲ့သူဟိုကောင်လည်းနွားလည်းတွေ့လာတော့လိုက်လာဒီကြတော့မြတ်စွာဘုရားမောင်နာလာပါပြီဖះရောက်ပါပြီဖះအေးမောင်နာမင်းတမင်းစားပြီလားမေးတယ်ညာသာမစားသေးပါဘူးခင်ဗျာဒီပြီးတော့ခုကတော့မှပြန်လာလို့အိမ်တော်မှမဝင်ခဲ့ပါဘူးတန့်လာတော့ပါဆရာအာဒီလူဆိုရင်ဒီမောင်နာတမင်းကြွေးလိုက်အောင်ဟေ့ဘာနဲ့တမင်းကြွေးကြွေးပြီးပြီဆိုမှတမင်းမောင်နာလည်းတမင်းစားပြီးပါပြီခင်ဗျာဆိုမှတရားဟောတယ်တရားဟောလို့တရားလည်းဆုံးတော့မောင်နာသောတာပန်ဒီတယ်နော်မောင်နာသောတာပန်ဒီတော့ဝန်တာကြဒါကြီးဒကမကြီးကမေးကြတယ်ဘုရားကမောင်နှအရေးထားတာမောင်နှနဲ့ဘုရားနဲ့အမျိုးတော်သလားအဲအဲ့လိုမေးကြတယ်ဝေးတော့မဟုတ်ဘူးကွာမောင်နှနဲ့အမျိုးတော်လို့မဟုတ်ဘူးညဇောဘုရားဒီပရိတ်တကြည့်လိုက်ရတယ်ကြည့်လိုက်တော့တရားသူတရားမြတ်သောတာပန်ပြီးမဲ့ပုဂ္ဂိုလ်ကမောင်နှတယောက်တည်းပါတယ်လူရင်းလူကမပါပဲဖြစ်နေလို့သူရှာအောင်ဖဲ့လူခိုင်းရတာရောက်လာပြန်တော့ထမင်းကမစားရသေးသမင်းမသားခင်တော့တရားဟောလိုက်ရင်စားနေပြီးတော့သမင်းစားတယ်သမင်းစားတယ်ဆိုအဲ့ဒီစိတ်ကရောက်လို့တရားကိုနှလုံးမသွင်းနိုင်နော်အဲ့ဒါမဲ့ဖို့နေပါဘုရားဟောလေရမှာမဟုတ်ဘူးအဲ့ဒါကြောင့်မြတ်စွာဘုရားကသမင်းကျွလဲပေါ့ကွာလို့ပြောတာဟုတ်ကဲ့လားအမျိုးတော်လို့ပြောတာလားဟုတ်ပါဘူးခင်ဗျာအေးဘုန်းကညီမပြောတာကဥဒုဘောဇဏံမိဥပနေတ္တယပစ္စေနာပစ္စယောအဲ့ဒီဘောဇဏအရာပြောတာဘုန်းကနော်เออเอราเลยเวตุแม่ผู้นิพพานยะภิอธิอสาอสาเลยอ่ะแหละจีรุจุနိုင်တယ်เนาะเออအဲ့တော့အပြာရတ္တရွတ်ပြီးပါ့ဗလားအပြာရတ္တသုံးဝဲကြာနေအဲ့ဒါလေးရွေးလိုက်ဆံပါအောင်ကဲပุရိမာပุရိမာအပြာရတ္တဓမ္မာဒိသိမာနံဒိသိမာနံအပြာရတ္တနံဓမ္မာနံဥပနိဒိယပစ္စေနာပစ္စယောဝိမာဝိမာရတနာတိရှိမာနတိရှိမာနဥပနာနာဓမ္မာနာ
ุปาเนติยปิสีนาปิสีโยปิสีมานังปิสีมานังอกุตระนังธัมมานังอุปาเนติยปิสีนาปิสีโยอุดุโบทนังปิอุปาเนติยปิสีนาปิสีโยโภคโลปิอุปาเนติยปิสีนาปิสีโยทีนาตนังปิอุปาเนติยปิสีนาปิสีโยทีอุดุรุโบทินโนก็แลจีตุปิยะปุคคุก็แลจีตุปิยะญีโรอานันนาก็พะย่ะชอกเถะพะย่ะปุคคุกู้เมก้องสุยก้องนี้ชื่อเมะสุยอดอากุอะล่ะพะย่ะกุตุยะโบตะเว่หลอกดอเตียะเด้เอญีโรอานันนาพะย่ะชอกเบตะเว่กะมะเล่กว่าปุคคุก้องเนี่ยตูรอก้องเนี่ยป้องหิงกุตุยะรุอาลุงเตียะเด้ลูกโยเนาะเออเอราจองเมษอพยาก็ปุคคโลปิอุปาเนติยปิสีนาปิสโยตีนาตนาปิเอยาเนยาแลดีโลเวเอยาฤณีญาฤสุแลคิยุใส่อ่ะเนาะคิยุใส่อ่ะเลยสรแล้วตะคาတော့เมษอพยายะหันโดตะบาขอပြီးတော့โตลันฤชောက်โตลันฤชောက်อุ๋ยญีตะคูยောက်တော့ไอ้ยะหันอ่ะพยาโหပြောတယ်ဒီလိုဒီဥယင်နဲ့တရားထုတ်ခြင်းလိုက်တာဗျာမထုတ်နဲ့กว่าဒါနဲ့ဒီလိုအထုတ်ခြင်းလို့ပါဗျာစိတ်ထဲမဲ့ဒါအထုတ်ခြင်းနေတာပါဗျာမထုတ်ပါနဲ့လေပြောกว่าမရလည်းမရဘူးနောက်ကြတော့ तू อ่ะဗျာမထုတ်ပါနဲ့ပြောတယ်မအားတော့ထုတ်မှာပဲกว่าဆိုဗျာကနားမထောင် तू อ่ะအဲ့ဒီဥယင်နဲ့ဗျာစီမလိုက်တော့ဘူးအပေကြီးချပြီးခဲ့ပြီးတော့ရှင်ပြတော့လည်းမယူတော့ဘူးဗျာကိုယ်ကမယူဆိုတဲ့အတိတ်ပဲပေါ့နော်သူကအဲ့ဒီဥယျာဉ်နဲ့သူကတရားအထုတ်အဲတရားအထုတ်လို့ဆိုတော့နောက်ကြတော့အဲ့ဒီမဲ့လူဆိုးတွေနဲ့တွေ့ဒုက္ခရောက်ပေါင်ကျူးနော်အဲတရားအထုတ်လို့လည်းတရားမထင်အဲ့ဒီလိုဒုက္ခကြီးရောက်တယ်သာတိနာတဏ္ဏမိဒီထိုင်တဲ့နေရာကြောင်းလို့အိယာတို့ခယူးဆိုင်ရတာ။မမိလို့ဆိုတော့ဘုရားကတိတယ်ဒီနေရာကအရင်တော့ကသူနဲ့ဟိုးဘယင်းကြီးဘဝကသူနဲ့မိဖုရားတွေနဲ့ပျော်မြူးခဲ့တဲ့နေရာ။အဲ့ဒါလို့ဘဝပေါင်း900ပျော်မြူးခဲ့တဲ့နေရာဆိုတော့အဲ့ဒီအငွေ့အသက်ဒီကိလေသာတွေကျန်နေတာ။သူကသွားအားထုတ်လိုက်တော့အဲ့ဒီအငွေ့တက်တဲ့အချိန်ဟပြီးတော့ကိလေသာစိတ်တွေပဲသူပေါ်နေတရားအားထုတ်လို့မရဘူးเนาะဘုံဘုံပြောလို့ရင်ကသီနာတဏ္ဏမိကြောင်းလို့အိယာနေရာတို့ထိုင်ရာတို့ဂရင်းတို့တန်တန်ရှင်းရှင်းဖြစ်ဖို့လိုတယ်သဘောပေါက်တယ်เนาะအဲ့ဒါလေးကိုသီနာတဏ္ဏမိဥပနေတ္တပစ္စည်းနာပစ္စည်းယောဒီနေ့ကကြာမှာဘုံဘုံဆက်ပါမယ်เนาะဒီနေ့တော့ကြအောင်လို့